Bringing the alma, Jesus or alma, that she don't bring in your alma, your several body, people do the last day. Chelly, which you know, sell we have what I'm a So the Chudi got Maludo, the Chudi got Lude, the Chudi got Maludo, who have been going to be the Buddha, so Aradia Genoga, Shusha Kadi, the Kama, Genoga, the Io sell we have today. You know, we not came out, Genoga, Jonia Wintin, Lana Bama, Asia Denia. We have a fit in, all over the nature, basically, call a look at the Katia, Sagato, Yujiade. We don't imagine much love. Go no, no? Much like Ovida, 19 Nigga, April, first week Easter Sunday Jar, Nayani, who love the online Majiki, Nayani, Tamada. I don't. Oh, Yamabima, Christmas, go Chichima Malu Jar. I mean, to be honest, Easter Sunday go Chichi Malu Jar. I hate you, Yogi, the Korea, Yogi, Cherry, Alon, the Alimashi, Yogi. I don't know generally where Easter Sunday go Gongo more than a gonzo, Chimagine, generally, Alima, they started with a video of Pagani Sabiroma, famous words of Jesus, Sobiroma, Yeshua Name Jojage, Lawaka, and so made this series go to Nogasa, we come up. I don't think the Kola, Diga, Euni, Chema, I don't know you to the Kolageba, talking about Balon, the Benalona of the 2 team as a Jonoka, and I miss it, Payla, which not in there, pay for it. I don't think much of we had in the Capilla, but in Mumbai, we had to be a drug out, Tatia.
increase တိုးပွားခြင်းတတိယမြောက်ပထမကြတော့ကျွန်တော်တို့ကဆက်ဖို့တဖို့နဲ့ပတ်သက်တာကိုဝေငှကြတယ်ဆက်ဖို့တဖို့မှာကဓမ္မဟောင်းထဲမှာကျတော့ဆက်ဖို့တဖို့ကိုယူဆောင်လာပါလားအတိအလင်းကြားတာကပြောတော်လေယေရှုခရစ်တော်ရဲ့ပါစက်ထဲကနဲ့နှုတ်ထဲကနေပြီးတော့မှဆက်ဖို့တဖို့ယူလာခဲ့ပါပေးပါဆိုတဲ့စကားကိုမပြောခဲ့ဘူး။ဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ကသူဖခင်သားဖြစ်တာကိုဖြစ်လျက်နဲ့ကိုကငါကဖခင်သားပဲလို့သူကမအော်ခဲ့တယ်လို့ပဲလှုပ်ဝက်ချက်ကိုဗျာတနည်းအားဖြင့်ပြောမယ်ဆိုရင်အဲ့ဒီနေ့ကကျွန်တော်တို့ကပြောသွားတယ်ချို့တွေကမှတ်မိတယ်ဗျာဒိတ်တော်မရှိရင်ယုံကြည်ခြင်းဆိုတာမရှိနိုင်ဘူးဗျာဒိတ်မရှိရင်ယုံကြည်ခြင်းမရှိဘူးယုံကြည်ခြင်းမရှိရင်ဘုရားရဲ့စိတ်တော်ကိုကျွန်တော်ကထုတ်ကြည့်လို့မရဘူးဒါကြောင့်စပုတ်တပုတ်ပေးတယ်ဆိုတာကဘုရားခင်ယေရှုခရစ်တော်ကလျှို့ဝှက်ထားတယ်ဆိုတာကဗျာဒိတ်တွေနဲ့ပေါ်ပြခြင်းဖြစ်တယ်အာမင်ဒီနေ့ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်မရှင်နဲ့လက်ခံခဲ့တယ်လို့ပဲကြားခဲ့ပေါင်းများလို့လက်ခံလာတာမဟုတ်ဘဲနဲ့ယေရှုခရစ်တော်ဒီဖခင်ဖြစ်တယ်ဆိုတာကိုသဘောပေါက်လာတာကိုရှင်တော်ရဲ့နှိုးဆော်ချက်နဲ့သဘောပေါက်လာတာထိုနည်း၎င်းလည်းပဲထိုနည်း၎င်းပဲကျွန်တော်တို့ဒီဆေဘုတ်ဘုဆိုတာကလည်းဘုရားခင်ပေါ်ပြပြီးတော့အဲ့ဒီသဘောပေါက်ပြီးတော့ပြီးကြရတာဖြစ်ပြီးခဲ့တဲ့ဘက်ကကျတော့ကျွန်တော်တို့ကအဦးသီးအကြောင်းကိုဝေငှကြတယ်နော်အဦးသီးတွေရဲ့အဓိကအရေးကြီးချက်ကြောင့်ကကျွန်တော်ခြုံပြီးပြောပြတယ်အရေးကြီးဆုံးအချက်ကတော့ဘာလဲဆိုတော့အဦးသီးအဦးဖြာဦးကောင်းတတ်ရှိရင်တပုံလုံးတန်ရှင်းပထမနယ်တော့အရာဒီတန်ရှင်းရင်ကြာတဲ့ဥစ္စာတွေအားလုံးတန်ရှင်းတယ်လို့ပြောတယ်အဲ့တော့တန်ရှင်းခြင်းဆိုတာတန်ရှင်းတဲ့အရာတွေကိုစာတန်ကမထုတ်ချိနိုင်တော့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့အသက်တာတွေမှာဦးသီးဒီဆေဘုတ်တပုတ်တွေဆိုတာဆေဘုံရဲ့တပုံတွေကဦးဒီကိုဘုရားခင်ကိုဆက်ကပ်လိုက်တဲ့အခါမှာကျွန်တော်တို့ကပြီးခဲ့တဲ့ဘက်ကလည်းပြောတယ်ပထမ10ရာခိုင်နှုန်းနဲ့မှသစ္စာမရှိဘူးဆိုရင်ကျန်တဲ့90ရာခိုင်နှုန်းနဲ့လည်းပဲသစ္စာရှိမှာမဟုတ်ပြီးတော့နောက်တစ်ခုကျွန်တော်ပြောသွားသေးတယ်100ရာခိုင်နှုန်းကို300တာတဲ့90ရာခိုင်နှုန်းကို300တာဒီထိရောက်မှုကိုရှိတယ်သက်တာတယ်နော်အဲကြောင့်မလို့မိတ်ဆွေရဲ့သက်တာတဲ့ပြီးခဲ့တဲ့ဘက်ကကျွန်တော်ဝေငှပါတယ်ငွေကြီးနော်ငွေတွေဝင်လာနေဒုက္ခရောက်နေဖြစ်တဲ့လူတွေရှိတယ်မရှိခင်တော့ကတော့နေတတ်တယ်ဒါပေမဲ့နည်းနည်းလေးလက်ခများလာတယ်နည်းနည်းလေးဝင်တိုးလာတဲ့အခါမှာဟိုပြန်ရေးပြရခတ်ပြီးတော့မှတချို့တွေဆိုရင်လက်ကုံခါနေမှာအများနဲ့ချီးကားနေတဲ့လူတွေရှိတယ်ဘာကြောင့်လဲဆိုတော့ဒါတွေကကိုယ့်ရဲ့အသက်တာထဲမှာစီးကျစရာကျွန်တော်ပြောပြတယ်ဆိုတော့အများနဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာဒီသစ္စာရှိပြီးတော့မှပွားလာတယ်ဆိုရင်ကျွန်တော်တိုးပွားခြင်းအသက်တာဖျားပြန်တယ်မှန်ရပေးမှာဖြစ်ဒါကြောင့်ဒီနေ့နောက်ဆုံးအနေနဲ့ကျွန်တော်ဝင်ငှခြင်းကတိုးပွားခြင်းရဲ့ဒီ bringing အသက်အောက်မှာကျွန်တော်တို့ကနေကြတာဖြစ်အဲ့ဒီအောက်မှာစေဖို့တဖို့တို့လူငွေတို့ဒါတွေကဘာဖြစ်လို့လုပ်ကြပြီးတယ်ဆိုတော့ကျွန်တော်ကဒီနေ့မှာတတ်နိုင်ဆုံးဝင်ငှသွားမှာဖြစ်ပါတယ်ကမ္ဘာဦးကျအခန်းကြီး14အငယ်18ထဲမှာနော်အမြင့်ဆုံးသောဘုရားသခင်ဤယစ်ဘရောဟစ်ဖြစ်သောရှာလင်မင်းကြီးမေလခိစတဲ့ဒီလေမုန်နဲ့စပြည့်ရေကိုဆောင်ခဲ့ပြီးပြင်ကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဘုရားသခင်သည်အာဗြဟံအားကောင်းကြီးပေးတော်မူပါစေသောဟုအာဗြဟံကိုကောင်းကြီးပေး၍သင်၏ရန်သူတို့ကိုသင်၏လက်၌အနန္တော်မူသောအမြင့်ဆုံးသောဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်းဟုမွတ်ဆို၏အာဗြဟံသည်လည်းဥစ္စာရှိသမျှတို့ကိုထိုမင်းအားဆေဖို့တဖို့ယူလေ၏ဆိုတော့ပထမဆုံးကြည့်ရမှာကဘာလဲဆိုတော့ကျွန်တော်တို့project project တွေကြားတာထဲမှာ2 project ကြီးတွေနှစ်ခုရှိနှစ်ယောက်ရှိနော်လေဝိအမျိုးတွေတကားလေးမှာကျွန်တော်တို့အသိတော်တွေနေဒီမှာထောင်တဲ့အခါမှာတချို့ဆရာကြီးကဟာငါလေဝိအမျိုးပဲနေလို့ဆေဖို့တဖို့ငါစားသိနေဆိုပြီးတော့ကျွန်တော်တို့ကလေဝိအမျိုးကလည်းဆင်းသက်လာတဲ့ project တွေပေါ့ယေဘရဟိတော့ယေဘရဟိပဲကျမ်းစာမှာပေကျူးတဲ့ပါပဲသင်တို့ဒီယေဘရဟိအမျိုးတွေဖြစ်တယ်နော်တော်တော်လည်းကျွန်တော်တို့ရဲ့ယေဘရဟိကလေဝိကနဲ့ဆင်းသက်လာတဲ့ယေဘရဟိတွေမဟုတ်လေဝိဒီပြည့်ညတ်တော်နဲ့ဆိုင်ပြီးတော့မှနောက်ယေဘရဟိကကျတော့မေခိဇဒက်လို့ပေါ့ဒီမှာမြန်မာလိုကကျတော့မေလခိဇေဒက်မေလခိဇေဒက်နဲ့လေဝိတွေကကြွားကြတယ်အဲ့တော့ဒီမှာကြီးကြတဲ့ဥစ္စာတွေကဘာကိုကြီးစေခြင်းတယ်လဲဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာဒီယေဘရဟိကငါကဘယ်ကနေဆင်းသက်တယ်လဲဆိုတော့မျိုးရိုးကိုမသိရင်မှားရသောအသက်တာထဲမှာကျွန်တော်ကသွားလာတယ်အဲ့ဒါကျွန်တော်တို့လေဝိမောလို့ကျွန်တော်တို့ပြည့်ညတ်တော်နဲ့ချိတ်ချက်ထားလို့စေဖို့တော့ယူဆောင်လာမယ်ပေးရမယ်ဆိုပြီးတော့ကျွန်တော်ပေးနေရခြင်းမဟုတ်ပဲနဲ့ဒီထဲမှာကျွန်တော်နံပါတ်1အနေနဲ့ကျွန်တော်ဝင်ငှချင်တာစပြည့်နဲ့မုံနဲ့စပြည့်ရဒီဘယင်ရဲ့ဒီရဲ့နောက်ကြောင်းကိုကျွန်တော်နည်းပြောရမယ်ဆိုရင်အာဗြဟံကလောသကတခြားလူတွေသိမ့်ပိုက်ခြင်းကိုခံလိုက်ရအဲ့ဒါအာဗြဟံကသတင်းကြားပြီးတဲ့အခါမှာသူ့ရဲ့တူလေးကိုသွားပြီးတော့မကဲမယ်ဆိုပြီးတော့သူ့မှာရှိတဲ့ဂျုံလေးနဲ့သွားပြီးတော့စစ်တိုက်တယ်စစ်တိုက်တော့အဲ့ဒီကျန်သူတွေအားလုံးကိုနိုင်ပြီးတော့ပိုင်ဆိုင်တဲ့အားလုံးကိုသိမ်းလာပြီးတော့ပြန်အလာမှာဒီဘယင်ကကြိုဆိုတာဖြစ်တယ်အဲ့တော့အဲ့ဒီအချိန်မှာသိစေချင်တဲ့ကပြည့်ညတ်တော်သေးမရှိသေးဘူးပြည့်ညတ်တော်သေးမောရှိလက်ထက်ကိုပဲပေးတယ်
ယောဟန်1 7ထဲမှာမောရှေလက်ထဲ၌ပြည့်ညတ်တော်ကိုပေးတယ်အဲ့တော့အာဗြဟံတို့ကမရှိသေးဘူးပြည့်ညတ်တော်အာဗြဟံက10ရာခိုင်နှုန်းမပေးဘူးအကုန်လုံးကိုအပ်လိုက်မင်းကြောင့်ငါမချမ်းသာခြင်းဘူးနဲ့ငါကြောင့်မင်းချမ်းသာဆိုပြီးတော့သောတော်မျိုးကဘုရင်ကိုတော့အပ်လိုက်တယ်အဲ့နံပါတ်1မှာကျွန်တော်တို့ရတတ်တာတော့ပြင်ရင်အသစ်ထဲမှာကစေဖို့တော့ပေးနေရတာဒီဘာကြောင့်ပေးရတယ်လဲဆိုတော့ကောင်းကြီးအတွက်ပေးရတာမဟုတ်ကောင်းကြီးခံစားလို့ပေးရတာဟာလေလုယာဒီအချိန်မှာအာဗြဟံကဟုတ်ပြီဟိုဘယင်မင်းကြီးရဲ့ယေဘရဟိမင်းကြီးရဲ့ငါစစ်သွားတိုက်ရမှာအဲ့ဒါကြောင့်မလို့မင်းကငါစေဖို့တော့ပေးပါမယ်ရောစေဖို့တော့အဲ့ကြောင့်ငါအောင်မြင်အောင်ဆုတောင်းပေးပါဆိုပြီးတော့မလုပ်ဘူးဘာလို့လဲဆိုတော့သူကသွားပြီးတော့သွားတိုက်ပြီးတော့ရန်သူတွေရဲ့ပိုင်ဆိုင်အားလုံးကိုသိမ်းပိုက်တဲ့အပြီးမှာဒီဘယင်ကဘယ်လိုလဲကြိုးတယ်လဲဆိုတော့မုတ်နဲ့စပြည့်နဲ့စီးကြိုးအဲ့တော့အာဗြဟံကဘာလို့သဘောပေါက်တယ်လဲဆိုတော့ငါရဲ့ခွန်အားငါရဲ့အသွေးအသားငါရဲ့စစ်တယ်တွေငါရဲ့ဂျုံတွေနဲ့ဒီတိုက်ပွဲကိုနိုင်တာမဟုတ်ပဲနဲ့ယေရှုခရစ်တော်ရဲ့ခန္ဓာနဲ့အသွေးအဖြစ်ဒီတိုက်ပွဲကိုနိုင်နေဖြစ်တယ်ဆိုတာသူကသဘောပေါက်တာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်ကျမရဲ့တက်တာတော့ဆေဖို့တဖို့ပေးတယ်ကျွန်တော်တို့ကယနေ့ကအောင်မြင်ခြင်းအတွက်ရှောက်နေတဲ့ခရိယာတွေမဟုတ်ဘူးအောင်မြင်ခြင်းကနေရှောက်နေတဲ့ခရိယာတွေဖြစ်တယ်အာမင်ကောင်းကြီးအတွက်သွားနေတဲ့ခရိယာတွေကိုကောင်းကြီးကနေရှောက်နေတဲ့ယေရှုခရစ်တော်ကကောင်းကြီးရဲ့အပြည့်စုံခြင်းဖြစ်ဟာလေလုယာယေရှုသည်ပြည့်စုံခြင်းဖြစ်ယေရှုကလည်းဆက်ရှောက်တဲ့လူကကောင်းကြီးကနေရှောက်ရတာဖြစ်ကောင်းကြီးရဖို့လုပ်နေတဲ့ခရိယာတက်တာထဲမှာကောင်းကြီးရဖို့လုပ်တဲ့အလုပ်မရှိတော့ကောင်းကြီးအပြည့်စုံယေရှုခရစ်တော်၌လူမင်းတွေကခရစ်တော်၌နောက်မှလည်းရေးတာရှိလေရဲ့အသစ်ဖြစ်တဲ့ကောင်းကြီးခံထားတဲ့လူဖြစ်သွားပြီအဲ့တော့တမန်တော်မှာကျွန်တော်ဒီနေ့မှာဝင်ငါချင်တယ်ကပြည်ငင်းအသစ်အောက်မှာစေဖို့တော့ပေးရတာဒီကောင်းကြီးခံရဖို့ကျင့်ချင်းကလည်းလွတ်ဖို့ပေးနေရတာမဟုတ်ပဲနဲ့ကျင့်ချင်းကလည်းလွတ်စေသောယေရှုခရစ်တော်ကျင့်ချင်းကိုလည်းသူခန္ဓာကိုဖဲ့တယ်တော့ပြီးတော့မှမဟုတ်တဲ့ဝေနေတဲ့သူ့ရဲ့ခန္ဓာကိုစပြည့်တွေကိုတိုက်တဲ့ဒါကပြည်ငင်းအသစ်ဆိုတော့အာဗြဟံကလှမ်းပြီးမြင်အောင်လိုက်တာကယေရှုခရစ်တော်ကိုမြင်အောင်ဖြစ်ဟာလေလုယာဒါကြောင့်စေဖို့တော့ကိုကျွန်တော်တို့ဒီနေ့မှာပေးရတာကောင်းကြီးခံစားလို့မဟုတ်ကောင်းကြီးခံစားတော့ကြောင့်ပေးရတာဖြစ်တယ်အာမင်ကောင်းကြီးခံစားတော့ကြောင့်ပေးရတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကပေးနေရတယ်ဆိုတာကပေးရတဲ့အခွင့်ကိုဘုရားရှင်ကပေးလို့ကျွန်တော်ပေးရတာဖြစ်တယ်အာမင်ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာခေါ်အားပေးခြင်းမိတ်ဆွေရဲ့တက်တာထဲမှာဆယ်ဖို့တဖို့ပေးတဲ့အခါမှာအလူငွေပေးတဲ့အခါမှာမှုတော်ဆောင်တဲ့အခါမှာမုန်းနဲ့စပြည့်ရည်ကိုပို့စားပြီးတော့ယေရှုခရစ်တော်ကိုခြံထားခဲ့ပြီးတော့ဗာပဲလို့ခုနကတခြင်းဆိုတဲ့လူကလည်းစကူသွားတယ်အရင်လည်းခွန်အားရတယ်အဲ့ဒီတစ်ခုလေးကိုခြံခဲ့လို့မရဘူးမိတ်ဆွေကျွန်တော်တို့အမှုတော်ဆောင်ခြင်းနဲ့ပြင်ပန်းခြင်းနဲ့အကုန်လုံးတွေကဒီနေ့မှာမိတ်ဆွေကိုခွန်အားပေးခြင်းဘုရားသခင်ကကျွန်တော်တို့လုပ်တဲ့အလုပ်ကိုကောင်းချီးပေးတာမဟုတ်ဘူးကျွန်တော်တို့လုပ်တဲ့အလုပ်ကိုဘာကြောင့်လုပ်တယ်လဲဆိုတာအပေါ်မှာဘုရားကောင်းချီးပေးတာဖြစ်တယ်အာမင်ဆေဖို့တဖို့ပေးလို့ကောင်းချီးပေးတာမဟုတ်ဆေဖို့တဖို့ကိုဘာကြောင့်ပေးတယ်လဲဆိုတာသဘောပေါက်ခြင်းမှသာလေဘုရားကောင်းချီးပေးတာဖြစ်တယ်လောကဓာတ်ကလည်းကျွန်တော်ပြောပြတာပေတရုကိုယေရှုကမေးတယ်တခြားလူတွေကငါ့ကိုဘယ်သူလို့ပြောကြတယ်လဲအော်အေလီယာလို့ပြောတဲ့လူရှိတယ်ကိုရောအဲ့ဒါပေတော့ဒီကနေမင်းတို့ကဘယ်သူပြောလဲဆိုပေတရုကနေပြီးတော့ကိုရောဟာအသက်ရှင်တော့ဖခင်ကတားဖြစ်နေတယ်အေးပေတရုလည်းအဲ့ဒီအပေါ်မှာငါကောင်းကြီးဖြစ်စေအဲ့ဒီအပေါ်မှာငါတိတ်မတီထောင်တယ်ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာလည်းပဲဆေဖို့တဖို့အလူငွေအခုနကဒီအလူငွေမျိုးစော်တဲ့လူကလည်းပြောသွားတယ်တချင်းဆိုချင်းအပြည့်ပေးကမ်းကြတယ်နော်အရင်တော့ဆိုတော့တယောက်တော့ကြားဖို့လေသူ့ရဲ့အခွေထဲမှာဟိုလောက်ဆောင်အခွေတွေထိုးတဲ့အခါမှာဆေဖို့တဖို့အနေနဲ့တချင်းဟို gospel တဖို့တဖို့ထည့်တယ်အဲ့ဒါကြောင့်မို့သူကအောင်မြင်တယ်အမျိုးမျိုးပေါ့ဗျာဒါပေမဲ့တခုကျွန်တော်သိချတာကတော့ဖခင်ကိုဦးစားပေးအမြဲတမ်းကောင်းကြီးတော့လာတယ်ဆိုတော့ပြောချင်တယ်အာမင်ဖခင်ကိုဦးစားပေးတဲ့အသက်တာဘုရားသခင်ကိုကျွန်တော်ကဆယ်ရာခိုင်နှုန်းနဲ့အတိမပြုတဲ့အသက်တာရှိလာတယ်ဆိုဘုရားသခင်ကကောင်းကြီးအမြဲတမ်းစီစဉ်စေတယ်ဟာလေလုယာအာမင်ကျွန်တော်လည်းသိခံစရာရှိတယ်။ဘာလဲဆိုတော့ကျွန်တော်လည်းအိမ်ဆောက်ဖို့ကြိုးစားနေတာကြာပြီ။အဲဆိုအိမ်ငှားနေရတာတစ်နေ့ကျွန်တော်အိမ်ငှားခါပေးရင်တမိုင်းမှာအိမ်ငှားတော့တစ်နေ့ကိုကျွန်တော်36သိန်းပေးရ။အော်ငါဘယ်လိုလုပ်အောင်လဲ။အဲ့ရွှေလင်မန်းမှာတော့ခြံရှိတယ်ကျွန်တော်တို့နာကိတုံးကဝယ်ထားတာ။အဲ့ကျွန်တော်ဆရာကြီးတွေကိုကျွန်တော်အိမ်ဆက်ငှားနေမဖြစ်ဘူး။အဲ့ဒီခြံကိုကျွန်တော်ပေးပါလား။အဲ့မှာကျွန်တော်စောက်လိုက်ရင်နောက်နေ့တွေမှာ36သိန်းကိုကျွန်တော်ရှာစရာမလိုတော့ဘူးလို့တော်တော်လေးသက်သာသွားမယ်။အဲ့ဒါသူတို့ကလည်းချက်ချင်း email ပို့တော့ဟုတ်ပြီယူလိုက်တယ်ဆောက်လိုက်တယ်မင်းတို့နေလိုက်ပါအာဟုတ်ကဲ့ကျေးဇူးတင်ဒါပေမဲ့ကျေးဇူးတင်ပေမဲ့နောက်တစ်ဆင့်ကဘာပတ်စံနဲ့ဆောက်အောင်မလဲဆိုတော့တယောက်ကိုမေးကြည့်လိုက်နော်အပေါ်ဆုံးဈေးကတော့သူတို့က35သိန်းနဲ့ဆောက်ပေးမယ်ပြောတဲ့လူရှိ390နဲ့ဆောက်ပေးမယ်လူရှိ150နဲ့ဆောက်ပေးမယ်လူရှိဒါပေမဲ့အလွန်ဆုံးကတော့ကျွန်တော်ကမှန်းထားတယ်50နဲ့90ကြားတော့မှရှိမှကိုဖြစ်မယ်တစ်ခါမှလည်းပတ်စံမရှိဘူးဒါပေမဲ့ကျွန်တော်ရဲ့မထင်မှတ်တဲ့ပုံကူကလေ
ကျွန်တော်ဗာပြောလဲဆိုတော့ရောတဲ့သိန်း50တဲ့မင်းအိမ်ဆောက်တဲ့ခါမှာကျဲတယ်လို့သုံးတယ်ငါနောက်မှပြန်ရှာလိုက်မယ်တဲ့ဟာလေလုယာအာမင်အဲ့တော့သိန်း50တဲ့ဆိုရင်တော့ကျွန်တော်ကစုထားတဲ့ပတ်စံသိန်း30တော့ဆို90ကွက်တိရှိတယ်အော်ဘုရားသခင်ကကျွန်တော်900လောက်လောဘအတက်ဒါပေမဲ့ဒီနေ့ကျွန်တော်ပြောနေတာပါလဲဆိုဘုရားသခင်ကအဦးဆုံးနိုင်ငံတော်နဲ့ဖြောက်မှခြင်းကိုရှေးဥစွာရှာတာစကားအရာပြောနေတာမဟုတ်တကယ်ကိုနေရာမှလို့ဘုရားသခင်ပေးထားတာဖြစ်တယ်။ဒါကြောင့်စက်ဖို့တပေါ်အလူငယ်တွေအားဖြင့်နော်ကျွန်တော်ရဲ့တခြင်းအတန်တွေအားဖြင့်ဘုရားသခင်ဦးဆောင်ပေးပြီးတော့ဘုရားသခင်ကိုကျွန်တော်ကလုပ်နေတယ်ဆိုရင်မိတ်ဆွေဒီနေ့မှာဥကောင်းကိုဖြစ်စေနိုင်တဲ့ဘုရားသခင်ဖြစ်တယ်အာမင်ဘယ်လိုဖြစ်အောင်လဲဆိုတော့ကျွန်တော်တို့မသိဘူးဒါပေမဲ့ဘုရားသခင်ဖြစ်မယ်လို့ပြောပြီးရင်ဖြစ်အောင်လုပ်တဲ့ဘုရားသခင်ဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေမစိုးရင်ဘုရားသခင်အားကိုအဲ့တော့ကောင်းကြီးမြေကြီးရှင်ကောင်းကြီးမြေကြီးရှင်အမြင့်ဆုံးသောဘုရားသခင်သည်အာဗြဟံအားကောင်းကြီးပေးတော်မူပါစေသောဟုအာဗြဟံကိုဘာလုပ်တာလဲကောင်းကြီးပေး၍တဲ့အဲ့တော့စပြည့်ရင်မုန်းတဲ့စပြည့်ရင်အရင်ဆုံးလာတယ်ပြီးတာနဲ့မှဒီကြီးပရောဟိတ်ကအာဗြဟံကိုကောင်းကြီးပေး၍တဲ့ပြီးတော့မှဘာလာတယ်ထိုမင်းကိုဆယ်ဖို့တပုတ်ပေးတယ်ကောင်းကြီးခံစားတယ်ဆိုတော့ယုံကြည်ခြင်းမရှိဘူးဆိုဆယ်ဖို့တပုတ်ပေးတာလည်းအလကားပဲလို့ပြောတာနဲ့တူတူပဲမလေးငါတို့ကတော့ပေးမှဖြစ်ပဲတော့ကျွန်တော်ငယ်တော့လည်းပြောတယ်စကုတ်တော့မပေးရင်တော့မင်းတို့ပတ်စံတွေအလကားဖြစ်သွားမယ်တော့မင်းတို့မကြောက်ဘူးလားချိန်ချောက်တယ်လေကျွန်တော်လည်းကြောက်ခဲ့တယ်အဲဆိုတော့စကုတ်တော့ပေးရမှာပေးချင်လို့တော့မဟုတ်ဘူးဗျာရတဲ့ချင်းတို့သိတော့လည်းမပေးရရင်တော့ကိုဖြစ်မှာကိုကြောက်နေတာကျွန်တော်ငယ်တော့ဆိုဘလောက်ထိစိုးစဲဘာသာကြားထဲမှာနေရတော့ပြောတော့ခရိယာကိုဖြစ်ရတဲ့ဘာသာတရားကိုလုပ်နေရတော့ပြောတာပါတနည်းနည်းမှာကျွန်တော်တို့ကချင်းတော့မှာဆိုတော့ဒီဘာလို့ခေါ်လဲတော့မသိဘူးဇိုးတော်ကျွန်တော်ဟာမောလို့ခေါ်ကြနော်အမြရှိကြီးတွေရှိတယ်ဟောအထက်မှာအပင်လေးပေါ်မှာခက်ကလေးကပြည့်တယ်တတိယနေ့မှာဝစားတဲ့တွေ့တာလေးကွာတော့ဖောက်လို့ဖြစ်တယ်သေသွားတော့ကြောက်သွားတယ်ကွာဘာမှမကောက်ရဲဘူးဘာဖြစ်လို့လဲဆိုတော့တနေ့ကနေ့မှာဘာမှမလုပ်ရဘူးဆိုတော့ချီနှောင်မှုတွေကရှိတယ်ဘာမှမလုပ်ရအဲ့ဒီအကောင်ကြီးကမှန်ဆိုရင်ဟင်းလေးတစ်ခွက်ရတာပေါ့ဗျာကွာကောက်ပြီးတော့ပုံစားလိုက်ရင်ထမင်းလေးနဲ့စားလို့ရတယ်ဒါပေမဲ့ကျန်တဲ့နေ့တွေဆိုရင်တော့လုပ်မယ်တနေ့ကနေ့ဆိုဘာမှမလုပ်ဘူးအဲ့တော့ခရိယာဖြစ်နေတာနဲ့ကိုကဘုရားသခင်ကောင်းကြီးရပါစေလို့လုပ်ပေးတဲ့ဥစ္စာတွေကကျွန်တော်တို့ကချီနှောင်တဲ့အရာတွေဖြစ်လာတယ်။ဆေဖို့တဖို့ဒီအလူငယ်တွေကလည်းပဲဆေဖို့တဖို့အထူးသဖြင့်ချီနှောင်ခြင်းဖြစ်လာတယ်။အဲ့တော့ဒီနေ့မှာမိတ်ဆွေကိုလွတ်စေခြင်းဓမ္မသစ်မှာပရီမီယံအောက်ထဲမှာဆေဖို့တဖို့ပေးကိုပေးရမယ်ဆိုတော့အမျိုးမရှိဘူး။ကောင်းကြီးခံစားတဲ့ဗျာဆိုတဲ့စိတ်နဲ့ဘုရားသခင်ကိုပြန်ပြီးတော့လှူသွားတာဖြစ်တယ်။ပြန်ပြီးတော့မှပေးရတာဖြစ်တယ်။ပြန်ပြီးတော့အားရတာဖြစ်တယ်။ငါဥစ္စာဖြစ်တယ်လို့သူကပြောတယ်။သူဥစ္စာကိုတော့မှမအပ်ချင်ဘူးဆိုရင်ဒီကတော့တော်လေးကျေးဇူးတည်တဲ့လူပဲနော်ဆရာရမဟုတ်ပါဘူးအကုန်လုံးကိုတော့ပိုင်တာပဲမလုပ်ပါနဲ့အကုန်လုံးကိုတော့ပိုင်တာပဲဆရာမယ်တော့ပိုင်ခွင့်မပေးတဲ့လူကအကုန်လုံးတော့ပိုင်တာပဲလို့ပြောရင်မရဘူးဒါခရိယာတွေကနော်ခါလေးမှာလုပ်တတ်တယ်ကျွန်တော်အရင်တော့အကြောင်းသူတယောက်ရှိတယ်ဆရာတဲ့ကောင်းကြီးခံစားရအများကြီးပဲတဲ့ဟုတ်ကောအဲ့ဆိုတော့ဘုရားပြောပြစားဘယ်နဲ့စမှမသိဘူးတဲ့များလုံးတော့ဘယ်နဲ့ရှောက်ရွှီမနေနဲ့နော်အဲ့တော့ခရိယာတွေမှာရွှီရင်မဖြစ်ဘူးတဲ့အကုန်လုံးကိုတော့ပဲပိုင်တာပဲဒါပေမဲ့ဆရာခိုင်တော့လို့လည်းကိုတော့ကျွန်မပဲတုံးလိုက်မယ်ကျွန်တော်တို့ပဲတုံးလိုက်မယ်ကိုတော့သိတယ်မလားမိသားစုကဒီလိုလုပ်နေတာမိသားစုကဒါကောင်းတာတွေပဲတုံးနေတာကိုတော့သိပါတယ်ဗျာကိုတော့သိတယ်သိလုံးလို့ကသိလို့တော့မီးနေဒါကြောင့်လို့သူကလည်းဒီမှာပြောထားဖြစ်တယ်ဒါကြောင့်ဒီနေ့မှာပြည့်ညတ်တော်အောက်မှာကောင်းကြီးခံစားဖို့ပေးရတဲ့အရာကိုပါကျေးဇူးတော်အောက်မှာကောင်းကြီးခံစားတဲ့အတွက်ပေးရတာဖြစ်တယ်အာမင်အဲ့တော့ခံစားတယ်လို့ကမယုံကြည်သေးဘူးဆိုရင်မင်းကယေရှုအထဲမှာမရှိသေးဘူးဖြစ်ယေရှုအထဲမှာကောင်းကြီးပြည့်စုံပြီးသားဖြစ်ကောင်းကြီးခံစားတယ်ဆိုတော့ယုံကြည်ခြင်းနဲ့ကြားတာလည်းမှာပြောတယ်ဆိုတော့အရာကိုလူတိုင်းနဲ့သိကြပါတယ်ယုံကြည်ခြင်းမရှိရင်လည်းဖျားခင်ရဲ့တွေ့နိုင်တယ်ခုနက F1 ရဲ့လည်းသူပြောလာတော့ဝမ်းသာတယ်အရင်တော့ကဘူးဒီဘောင်းသိနဲ့ဒီဆိုခဲ့တဲ့အချိန်လည်းရှိဖို့ပါတယ်အခုကျတော့သူကသချင်းစာသားတွေကိုပေါ့အကုန်လုံးဖျားခင်ကျေးဇူးတွေသဘောပေါက်လာဆိုတဲ့အခါမှာဆိုတဲ့သချင်းတိုင်းတွေကသူရေးတာခုနကလည်းသူရေးတယ်လို့ယုံကြည်တယ်လေအရင်ကောင်းတယ်လေစကားပြောသလိုလိုရေးတာအဲ့လိုမျိုးကိုကျွန်တော်ကကြပြဆန်းဆန်းနေဆိုတော့အရန်ကိုလိမ့်တယ်လို့ဖြစ်တယ်နော်အခုနဆိုစကားပြောတယ်လူတယောက်ကိုစကားပြောတယ်ကျွန်တော်တို့အခုတော့ဆိုတော့ပြောနေတယ်လို့ခံစားအော်ဒါပဲဆိုတော့ဒါတွေကတူကြည့်ချင်းခံရတော့မတူတော့ဘူးအာမင်အဖြစ်လို့လဲဆိုတော့ကျွန်တော်တို့အထဲမှာကောင်းကြီးခံစားဖို့ကိုရဖို့ကိုအောင်မြင်ဖို့ကိုလုပ်နေတော့မဟုတ်တော့ဘဲနဲ့ဘုရားရဲ့ကောင်းကြီးကိုသိလို့ကိုလုပ်နေတာထွက်လာတာဖြစ်တဲ့တခြင်းတွေကလည်းအဲ့ဒါကောင်းကြီးနဲ့ဘုရားရဲ့ကောင်းကြီးခံစားတဲ့ကျွန်တော်ကထွက်လာတာဖြစ်ဒါကြောင့်မလို့ကျွန်တော်ရဲ့အသက်တာထဲမှာ under the Lord you try to be blessedကြည့်ရတော့အောက်မှာကြတော့ကောင်းကြီးခံစားရဖို့ကိုစပတ်ကိုပေးနေကြဒါပေမဲ့ under grace ယေရှုတော်အောက်မှာကြတော့ you tithe because you are blessed ကောင်းကြီးခံစားဖို့ကြောင့်ကျွန်တော်တို့ကစပတ်ကိုပေးနေတာဒီကောင်းကြီးအရှိန်ကိုတော့ဖြစ်တယ်ဆိုတော့အသိမှပြုနေရတာဖြစ်တယ်
အဲ့လိုသာလုပ်တယ်ဆိုရင်ကောင်းကင်ပရိပေါက်တွေကိုငါဖွင့်မဖွင့်ကိုမင်းတို့စမ်းကြည့်ပါကျမ်းစာထဲမှာလည်းမဆန်းနဲ့လို့လည်းပြန်ပြောတယ်ဒါပေမဲ့ဒီမှာကိုရောကိုယ်တိုင်ကစမ်းကြည့်ပါကျွန်တော်ငယ်တုန်းကဆိုရင်တော့ကျွန်တော်ငယ်တုန်းကတော့ဘာယူကြလဲဆိုတော့တိုင်းယူကြတာပေါ့နော်အခုကျတော့ဂီတယူနေနဲ့ယူကြတာပေါ့ဂီတလေးတီးကြတဲ့အကုန်လုံးကတချင်းတွေရေးကြတယ်ရေးတယ်လည်းရေးကြတယ်နော်ရေးတယ်လည်းရေးကြတယ်ကျွန်တော်လည်းရေးဘူးတယ်သူများကျတော့တချင်းတစ်ပုဒ်ကို2 နာရီ 3 နာရီရေးကြတယ်ကျွန်တော်2 နာရီထဲ2 နာရီထဲနဲ့ကိုတချင်း10ပုဒ်ရေးတယ်ထူးဆန်းတယ်အဲ့ဒါမှလည်းအောင်မြင်တယ်ဟုတ်တယ်သူများတွေတချင်းရေးတယ်ဆိုရင်တေချာလေးကိုနော်ထိုင်ပြီး2 နာရီ 2 နာရီရေးကျွန်တော်ကျတော့ဂီတာကောက်ကင်ပြီးတော့ဆိုချင်လို့ဆိုအတန်တင်းလိုက်အဲ့ဒါကိုပြန်ပူချတာပဲတော့တခါတည်းနဲ့တချင်းခုနက10ပုဒ်တဲ့နိုင်ပေါ်မူတည်တယ်2 နာရီလောက်ဆိုရင်တော့10ပုဒ်15ပုဒ်လောက်တော့ထွက်ပြီအဲ့တော့ကျွန်တော်ရဲ့အသက်တာထဲမှာဘုရားသခင်ထံကိုကျွန်တော်စက်ကတဲ့အခါအရာအရေးကြီးတယ်ကျွန်တော်ငယ်တော့ကတော့တန်းယူကြတယ်တန်းယူတဲ့အခါမှာကိုကငယ်ကလေးကနေပြီးခုပြီးတော့တန်းယူသွားတယ်ကျွန်တော်အိမ်သားမှာအရန်ကိုတော်တယ်အခုတော့ဆုံးသွားပြီတိုင်းတကယ့်ကိုအိန္ဒိယပြည်နဲ့လာပြီးတော့တကယ့်ကိုခန္ဓာလေးပိတ်လေးပဲလို့စောင်းရီလိုကြိုင်ပြီးစောင်းရီကန်လိုက်အော်မဟုတ်ပြီဖြစ်အောင်ကန်သူစီတော့တပည့်တော့ခါဒီလိုရခိုင်နေဆိုအိုးတနားရဲ့ချွေးတွေပြိုင်သွားရတာပဲအဲ့ဒါလူကြီးတွေကမလုပ်ရဘူးဆိုတော့ဟိုးတိုးတဲ့ကိုပြန်သွားပြီးတော့လုပ်တာပဲအဲ့တော့တိုင်းကနည်းနည်းတက်လာပြီဆိုတော့စမ်းကြည့်ရဆမ်းလာအဲ့ဒါမျိုးတွေဖြစ်လာတယ်နည်းနည်းလေးအရက်မမူရတာရက်နဲ့မျက်နှာလေးတစ်ပြီးတော့မှအရက်မူအနံ့လေးထွက်အောင်ဆိုပြီးတော့အဲ့ဒါလူတွေကရောက်ဆမ်းလာဆိုတော့တကယ်လို့မူသွားတယ်ဆိုရင်တို့ကလာဆက်ကိုကခံရမှာလေအဲ့တော့မူလဲမူချောင်းဆောင်ပြီးတော့အရက်နဲ့မျက်နှာလေးတစ်ပြီးတော့ဆမ်းတာအဲ့တော့ဆမ်းတယ်ဆမ်းပါဆိုတဲ့ဘုရားခင်ကပြောတဲ့စကားတွေထဲမှာဒီကျမ်းစာထဲမှာအစဖို့တဖို့ကိုယူဆောင်တာကျမ်းလေးငါ့ကိုစမ်းကြည့်ကျွန်တော်မိတ်ဆွေတွေကျွန်တော်စိတ်ခေါ်ခြင်းဘုရားခင်ကိုစမ်းကြည့်ပါကျွန်တော်ရဲ့မိတ်ဆွေတယောက်ကဖိလစ်ပိုင်မှာအမှုတော်အကြီးကြီးမှလုပ်တယ်ဟိုရက်ွက်လေးတွေကိုတွားပြီးတော့မှလေဒီမိဘတွေကနှိမ့်ဆက်နေတဲ့ကလေးတွေကိုတွေ့ဆိုတခါတည်းလုပ်တယ်ဆိုတော့သူရဥပဒေကောင်းအောင်သိတာလို့နှိမ့်ဆက်ဖို့မရှိဘူးဆိုတာလုပ်တယ်မိဘတွေနဲ့ဒီအယုံတွေတိုင်ပြီးတော့မှအဲ့ဒါဆွန့်ပြစ်တယ်ဆိုရင်တခါတည်းယူပလိုက်တယ်နော်ဆရာဝန်ကဆေးရုံကိုသွားပြီးတော့မှဆေးရုံမှာဆရာဝန်ကအသက်မရှင်တော့ဘူးဆိုတဲ့ကလေးတွေကိုသူကအိမ်ယူပြီးတော့မှသူ့ရဲ့အိမ်ထဲမှာနတ်စမာတွေမှာပြီးတော့ပြုစုတယ်ညဆိုတဲ့သူတို့ကအိမ်ကျမ်းမာရေးလည်းကောင်းတယ်ကျွန်တော်ပြောချင်တာပါလဲဆိုတော့ဘုရားသခင်ကဒီဟာနဲ့ဆမ်းပါလို့ပြောတဲ့ဥစ္စာကိုကျွန်တော်တို့ကဆမ်းခွင့်ရတာဖြစ်တယ်အာမင်အဲ့ဒီဆမ်းခွင့်ကိုကျွန်တော်ဒီနေ့အသက်တာထဲမှာဘုရားကိုဦးစားပေးချင်ပြီးဆမ်းရဘုရားကြောင့်လာခြင်းရတယ်ဘုရားကိုဦးစားပေးတာကျွန်တော်ဒီနေ့ကဆရာစောလို့ရှိကိုပေးတယ်သောမတ်ကဘယ်လိုလူတွေကသိကြတယ်တန်တရားရှိတော်သူ Thomas the doubter တန်တရားရှိတော်သူလို့သိကြတယ်သူလည်းတခြားတပည့်တော်တွေလိုပဲเนาะယေရှုနောက်ကိုလိုက်ခဲ့တာပဲဒါပေမဲ့ तू ကဘယ်အချိန်မှပဲ तू တော့ပြက်ကွက်တယ်လဲဆိုတော့ယေရှုရှင်ပြန်ထမြောက်ပြီးတော့မှနောက်တစ်ရက်မှာတပည့်တော်တွေစုတဲ့နေရာမှာ तू ကမလာဘူးဆိုတော့ Sunday တစ်ရက်ပြတ်သွားတာနဲ့ तू ကတသက်လုံး तू ကတန်တရားရှိသူဆိုတဲ့နာမည်ကတွေ့သွားတာဒါကြောင့်ဘုရားကြောင့်တက်တယ်ဆိုတော့အရေးကြီးတယ်ဒီတပတ်လုံးကဘုရားကအချိန်ပေးမတနေကုန်ပဲဆိုပေးလိုက်တဲ့အခါမှာကျန်တဲ့အပတ်ဒီရက်ဒီမှာကျွန်တော်စပူပန်းစရာမလိုတော့ပဲနဲ့ဘုရားကိုအကောင်းဆုံးပေးပြီးသွားပဲဒီနေ့ပေးရမယ့်အချိန်မှာကျွန်တော်ပေးပြီးသွားပြီဆိုတဲ့အချိန်နဲ့သွားတဲ့အခါမှာဘုရားကိုဘုရားအကောင်းကြီးပေးတာကျွန်တော်ဖိလစ်ပင်းအကြောင်းတက်ခဲ့တော့ဖိလစ်ပင်းအကြောင်းနည်းနည်းပြောပြမယ်ဖိလစ်ပင်းမှာအမနာမနာမည်ကြီးတဲ့ Gary Valenciano ဆိုတာရှိတယ်ကျွန်တော်ဒီ Facebook Worship Council လို့သူကကျွန်တော်ကသူ့ကိုဖိတ်ဒါပေမဲ့သူအရန်နာမည်ကြီးတယ်လို့ဆိုတော့သူက sound system ကဘလောက်ရှိမှပဲငါလာဆိုလို့ရမယ်ဒါပေမဲ့အဲ့လောက်မှမရှိရင်တော့တသိကပဲလာခံမယ်တခြင်းတော့ဆိုဘူးလေရပါတယ်အဲ့ကျွန်တော်ကလည်းသူ့ရဲ့ဖွဲ့တွေနဲ့မေးပြီးတော့မှဘာဖြစ်လို့ဒီလောက်ပေါ့နော်ဒီတက်တာလေးနဲ့ပြောပြဆိုသူကဘာပြောလဲဆိုတော့ဘလောက်နာမည်ကြီးပြီးတော့ပြိတ္တဘလောက်ပဲဖြောပြရပါစေတဲ့တနေ့တည်းလေးဆိုဘယ်တော့မှပဲရှိုးအောင်ဆိုဘူးတနေ့တည်းဆိုဖယားတဲ့ခင်ပဲဆိုဖယားတဲ့ခင်ကိုပဲကျွန်တော်ကကိုးကွယ်တယ်အဲ့တနေ့မှကျွန်တော်က conference မှာလူ9000လောက်ရှိမှ conference ကျွန်တော်သွားတက်တယ် Gary ကတချင်းလာဆိုမယ်ဆိုတော့ပြိတ္တကမျောကြတာပေါ့သူကတော့ဟိုကဘာတစ်ခုလုံးမှာတကယ်နာမည်ကြီးပြီးဖြောပြနေတဲ့လူသူတက်လာတဲ့အခါမှာသူကဘာမှမဆိုသေးဘူးနော်တက်လာပြီးတော့အကောင်ကခဏလေးအားလုံးငြိမ်ကြရအောင်ငြိမ်တဲ့အချိန်မှာလူတွေကအိုးလူ9000လောက်ရဲ့တဝက်လောက်ကတော့ညည်ရည်နဲ့ငိုကြတယ်ဟောငိုတာတွေကပြေးသွားတယ်ဘာဖြစ်လို့လဲဘုရားကိုဦးစားပေးတယ်ဖြတ်တယ်အမြဲတမ်းအမီးဖြစ်ရတဲ့ခွင့်မဟုတ်ပဲကောင်းဖြစ်ရတဲ့ခွင့်သွားတဲ့နေရာနဲ့မျက်နှာပွင့်ရတဲ့ခွင့်ဖြတ်တယ်အဲ့ပဲဒါကြောင့်ကျွန်တော်တို့တွေလည်းဒီဟာလေးကိုဒီနေ့စင်ကြယ်ရအောင်ဒါကြောင့်ဘုရားခင်ကနေပြီးတော့မှဒီနေ့မှာပြီးခဲ့တဲ့ဘက်ကကျွန်တော်မိခွန်းတစ်ခုဖြေမှာကဒီကျွန်တော်တို့ဒီလေဝိကနေပြီးတော့ဆင်းသက်လာတဲ့ယေဘရဟိတွေပို့ပဲနဲ့မေလခိဇဒက်ကနေပြီးတော့မှဆင်းသက်လာတဲ့မျိုးတွေဖြစ်တယ်ဆိုတာကိုဟေဘရဲ9:19ထဲမှာရေးထားတယ်အကြောင်းကလည်းသင်ရဲ့ယေရှုကိုပြောတယ်သင်ဒီမေလခိဇဒက်ဤတူတဲ့ထာဝရယေဘရဟိဖြစ်သည်ဟု
တက်တည်ခံတော်မူသည်ပြီးတော့အင်္ဂလိပ်ဆိုရင်တော့ for here is the testimony about him ဆိုယေရှုကိုပြောတယ် you are a priest forever in the order of Melchizedek အဲ့တော့ကျွန်တော်တို့ကဆက်ဖို့တော့ပြီးဆိုပြည့်ညတ်တော်ကိုလိုက်ခိုင်းတာမဟုတ်ဘူးအာမင်ပြည့်ညတ်တော်ကိုလိုက်ခိုင်းတာမှကျွန်တော်တို့ Melchizedek ကနေပြီးတော့မှ Melchizedek အမြင့်ဆုံးသောသူ့အကြောင်းပြောအများကြီးဖြစ်ဒါပေမဲ့ကျွန်တော်အချင်းချင်းလေးတွေပြောပြသူဒီအမြင့်ဆုံးသောဂျေဘရဟက်ဖြစ်တဲ့အာဗြဟံကသူ့ကိုပေးရမယ့်တာဝန်သူ့မှာမရှိဘူးဒါပေမဲ့သူဒီဖခင်သခင်ယေရှုခရစ်တော်ကိုကိုးစားပြုတော်သူဖြစ်တဲ့လာကြိုတဲ့ပုံစံကမုန်းနဲ့စပြည့်နဲ့လာကြိုတဲ့ယေရှုကိုကိုးစားပြုတဲ့ဂျေဘရဟက်ဖြစ်တယ်နောက်ဆုံးမှာယေရှုဒီတဲ့သူ့အကြောင်းကိုဘုရားခင်ကိုယ်တိုင်ကသက်သေခံမှာတင်သည်တဲ့ဂျေဘရဟက်ထာဝရဖြစ်တယ်ဒါပေမဲ့လေဝိရဲ့ဂျေဘရဟက်မဟုတ်ဘဲနဲ့လေဝိအမျိုးကလည်းဆင်းသက်တဲ့ဂျေဘရဟက်မဟုတ်ဘဲနဲ့Melchizedekကလည်းဆင်းသက်တယ်ပြည့်ညတ်တော်နဲ့မဆိုင်တဲ့ဂျေဘရဟက်ဖြစ်ဒါကြောင့်ခင်ဗျားနဲ့ကျွန်တော်ဒီနေ့ယေရှုအမျိုးတွေဖြစ်တဲ့အခါမှာကျွန်တော်တို့ဒီလေဝိအမျိုးကြောင့်ပြည့်ညတ်ချက်ကြောင့်ကျွန်တော်ဆက်မတော့ပေးနေရတာမဟုတ်ဘဲနဲ့Melchizedekရဲ့ဂျေဘရဟက်အမျိုးဖြစ်တော့ဒီအမျိုးနဲ့ဘုရားသခင်ကကောင်းကြီးပြည့်စုံစေတာကိုကောင်းကြီးအသိမှပြုတဲ့အနေနဲ့ကျေးဇူးတင်လို့ဒီဂျေဘရဟက်ဘုရားသခင်ကိုပြန်ပြီးတော့မှဆက်ကြရခြင်းဖြစ်အာမင်ဒါကြောင့်လို့ကျွန်တော်တို့ရဲ့အသက်တာထဲမှာစင်ပါဘူး23နှစ်ပါဒါရဲ့မြတ်သောပြင်ရင်တရားဤအာမခံဖြစ်၏တဲ့ယေရှုကထိုသူတို့သည်လည်းတေရသောကြောင့်အစင်မတည်နိုင်သည်ဖြစ်၍အများရှိရကြ၏တဲ့ယေရှုမူကားနေဆာထာဝရတည်သောကြောင့်မပြောင်းမလဲယစ်ပရောဟက်အရာ၌ခံထားလျက်ရှိသည်ဟာလေလုယာအဲ့ဒါကြောင့်မလို့တစ်ခါတလေမှာအမှုတော်ဆောင်နေကျွန်တော်တို့ကကြားတာပေါ့နော်ငါကအမှုတော်ဆောင်လေးဝိဆေဘတ်ကိုစားမယ်ဒါတွေကမှန်ပါဦးမယ်ဆိုအဲ့ဒါဆိုရင်အဲ့ဒါကြောင့်မလို့အသိတော်တွေကလည်းဆေဘတ်ကမပေးဘူးဒါကကျွန်တော်ကအမေရိကရောက်တဲ့အခါကျတော့ဝင်ဝင်အရန်ကောင်းတဲ့တင်းတော်လူကြီးကလည်းဒီအသိတော်မှာတဲ့ဆေဘတ်ကိုမပေးချင်ဘူးတဲ့ဘာဖြစ်လို့လဲဒီတင်းဦးဒီတင်းဝါတွေဘလို့သုံးမှမသိရဘူးဒီတင်းဦးစီယာကလည်းတိတ်မယုံပါဘူးတဲ့အော်အဲ့ဆိုတော့မပေးတာကောင်းတယ်ဟာဟုတ်လားတဲ့ဟုတ်တယ်လေတော့မင်းကမှမယုံတာဘာလို့တော့ပေးဦးမှာလဲအဲ့တော့မင်းဟာလည်းမင်းစားလို့ဒီလိုမျိုးဆရာကြီးခါပဲတွေ့ဘူးတယ်ဆိုတော့သူကြိတ်တဲ့တရားကိုပြောပြတာကိုနောက်ဆိုရင်ကျွန်တော်ကိုဖိတ်နိုင်တာလားမဖိတ်နဲ့ဒါပေမဲ့တော့စဉ်းစားအဲ့ဒါကိုစားရဲမှာစားတော့အဲ့လိုလည်းရှိနေတာလားအဲ့ဒါတော့သိချင်တော့ဆက်လက်ပြီးတော့ကျွန်တော်ဝေဖန်ပေးမယ်အဲ့တော့ကျွန်တော်ပြောချင်တာယေရှုဒီကျွန်တော်တို့ကမယုံလို့လူတွေကတခါလေဆက်ပွတ်ဖို့မအယုံအသိတော်ကိုကြည့်တယ်လူကိုကြည့်ကျွန်တော်အမေရိကမှာဆက်ပွတ်ဖို့နဲ့ဘုရားကျောင်းနဲ့ဝင်ခါပါဆိုတော့ကျွန်တော်ဝင်ခါလို့ပေးတဲ့ခါမှာမင်းတို့ကလို့ဆက်ပွတ်ဖို့ပေးတဲ့ခါမှာမမြင်ရတဲ့ကျိုးလေးတွေနဲ့ခြိထားတယ်နော်တချို့တွေအသိသူသားတွေရှိတယ်လေငါဆက်ပွတ်ဖို့မြင်ရတယ်ဘယ်နားမှာတော့ဆိုကျိုးလေးနဲ့ဆွနဲ့လူတွေရှိတယ်လေကောင်းတဲ့နေရာတော့ကြတယ်အမှတော့ဘယ်လောက်ရှိသေးလဲကျိုးလေးနဲ့ဆွဲထားတယ်အဲ့တော့မင်းတို့ကဘုရားကိုပေးတာမဟုတ်ဘူးလို့မင်းတို့ကဖယားเจ้าနဲ့လူကိုပေးတာအဲ့တော့မင်းအဲ့ဒါကြောင့်မလို့မင်းတို့ကကောင်းကြီးမရှိတာဒါစိတ်ထဲကနေပြီးတော့မှကျွန်တော်တို့အခုဘုရားဘာသာရေးဆိုကျွန်တော်အရန်ကိုကြည့်ပြီးတော့မှသင်ခန်းစာယူတာပေါ့လေနော်ဘယ်သူကပဲအလူလာခံသူတို့ကထဲ့တယ်မလားထဲ့တယ်မစားဘယ်မှာသုံးသူတို့ကပြီးဆိုင်လားမဆိုင်ဘူးဆိုကျွန်တော်တို့ကလည်းပဲထဲ့သွားပြီးပြီဆိုဘုရားကိုပေးလိုက်တယ်ဘုရားကိုပေးတဲ့အတွက်သုံးတဲ့လူကပုဂ္ဂိုလ်နေရာမှာသုံးတယ်ဆိုရင်ဘုရားသခင်နဲ့သူမျိုးရှင်းပါစေကျွန်တော်နဲ့ဘုရားသခင်နဲ့ကြားထဲမှာလုံတဲ့သောအတာကိုကျွန်တော်လုပ်ပြီးပြီဆိုတော့စိတ်နဲ့ကျွန်တော်ယုံကြည်ပြီးတော့မှပွားတယ်ဆိုရင်ဘယ်အသင်းတော်ဘယ်မှာပဲအာဒီဆရာတော်ဆိုယုံကြည်အောင်ဒီမှာလည်းလူနေတဲ့ငါဆက်ဖို့တဘောကများတယ်ဘယ်လိုလုပ်မလဲအဲ့လိုမျိုးစိတ်တွေကိုကျွန်တော်မွေးရဘာကြောင့်လဲဆိုဘုရားသခင်ရဲ့ဥစ္စာဖြစ်တော့ဘုရားကိုပေးတယ်ဆိုတော့ယုံကြည်ခြင်းရှိတာအာမင်ဒါကြောင့်မလို့ဒီနေ့မှာဝင်ကချင်ဒါဆိုရင်ပြင်အောက်မှာဆက်ဖို့ကိုပေးရအောင်မလားပေးရတာမဟုတ်ပေးရတဲ့အခွင့်အရေးအာမင်ဘုရားခင်ကိုအသိမှပြုရတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ရဲ့အသက်တာထဲမှာဒီနေ့ဆင်ခြင်ရအောင်။ဒါကြောင့်မလို့တိုးပွားခြင်းကိုရချင်တယ်ဆိုရင်ဘုရားသခင်ရဲ့ဒီငွေနဲ့ပတ်သက်လို့ပေါ့နော်တိုးပွားခြင်းနဲ့ဆိုရင်ငွေနဲ့ပတ်သက်လို့ဘုရားသခင်စီမံထားတဲ့ချမှတ်ထားတဲ့စကားကိုကျွန်တော်တို့ကလိုက်ပြီးတော့မှတတ်နိုင်တယ်လိုက်ရှောင်ပြီးတော့အသက်ရှင်နေဆိုကျွန်တော်ရဲ့အသက်တာထဲမှာကောင်းကြီးတွေအများကြီးဝင်လာမယ်လို့ယုံကြည်တယ်တိုးပွားခြင်းတွေလာမယ်လို့ယုံကြည်တယ်။အာမင်။တိုးပွားခြင်းဆိုတာငွေကြီးတစ်ခုတည်းတိုးပွားဆောင်လို့ပါအောင်ပဲဆိုမိတ်ဆွေအပေါင်းအသင်းတိုးပွားရင်လည်းဒါလည်းတိုးပွားခြင်းပါပဲဟုတ်လားကျွန်တော်ကတော့အများအားဟိုသာသနာထဲမှာတချို့ဆိုကြားဘူးလိမ့်မယ်လို့ငါတို့တွေခက်ခဲတဲ့အခါမှာချီးစရာတော့ဝါရှိတာတော့ချီးလို့ပဲတချို့တွေဆိုခက်ခဲကချီးစရာတော့ရှိတယ်လို့ကျွန်တော်မြင်ဘူးတယ်လောဘယ်နာမှာသွားချီးရမှမသိဘူးဒါပေမဲ့မိတ်ဆွေတွေလည်းတိုးပွားခြင်းပဲမိတ်ဆွေအပေါင်းအသင်းဖျားเจ้าတွေမှာအဖြစ်ဒီမှာတွေ့ခွင့်ပေးတာလည်းပဲတနေ့နေ့တစ်ချိန်ချိန်ကျတယ်ကိုကအချိုးပြုနေတယ်သူတို့ကလည်းအချိုးပြုနေဒါကြောင့်မို့
ဘုရားခင်ကအင်မတန်မှလှပတဲ့မိသားစုကိုပေးထားတယ်အင်မတန်မှလှပတဲ့နီလန်းတွေကိုပေးထားတယ်ဒါကြောင့်ကျွန်တော်အသက်တာထဲမှာဆက်ကပ်ပြီးတော့ဒီဆေဖို့တဖို့နဲ့ပတ်သက်လို့ကျွန်တော်3ပတ်တိကျွန်တော်ဝေထားသွားတာအားလုံးနဲ့သဘောပေါက်တယ်လို့ယုံကြည်တယ်ဒါကြောင့်မလို့ကျွန်တော်တို့ကလေဝိအမျိုးမျိုးလို့ကျွန်တော်ဆေဖို့တဖို့ပေးနေရတာအမှုတော်ဆောင်တွေကိုပေးနေရတာမဟုတ်မက်ခိဇဒက်ကလည်းဆင်းသက်တဲ့စပရောဟိတ်တွေအားလုံးဖြစ်ကြတယ်ဘုရားခင်ဒါကြောင့်မလို့ကျွန်တော်တို့ကဒီဘုရားခင်ပေးထားတဲ့ဥစ္စာကိုကောင်းကြီးအရင်ခံစားပြီးတော့မှပေးလို့ရတယ်ဓမ္မသစ်မှာကပြောင်းသွားကောင်းကြီးရဖို့လုပ်ရတဲ့အလုပ်ကမရှိတော့ကောင်းကြီးရလို့လုပ်ရတဲ့အလုပ်တွေပဲရှိတော့အမှုတော်ဆောင်တယ်ဆိုတာပဲလက်ခါရအောင်ဆိုပြီးတော့ဆောင်ရတဲ့အမှုတော်မဟုတ်တော့ဘုရားကကောင်းကြီးပေးလို့သွားဆိုပြီးတော့မှသွားလုပ်ရတဲ့အလုပ်ပဲရှိတော့အဲ့လိုသာလုပ်တယ်ဆိုရင်ကျွန်တော်တက်တာထဲမှာတိုးပွားခြင်းတွေတစ်နေ့နဲ့တစ်နေ့တစ်နှစ်နဲ့တစ်နှစ်မတူဘဲနဲ့တိုးပွားခြင်းဖြတ်ခင်ပေးလိမ့်မယ်ဆိုတော့ကျွန်တော်ဒီနေ့ဝေငှခြင်းနဲ့ရောက်စီတိုင်းဖြတ်ခင်ကောင်းကြီးပေးပါစေအခုချိန်မှာကျွန်တော်တို့တစ်ချင်းတစ်ပုတ်ဆိုပြီးတော့မှအစီအစဉ်ကိုဆုံးသက်ကြအောင်ဖြစ်ပါတယ်